phone တွေ laptop တွေ tablet တွေဒီလောက်ရှိနေတဲ့ခေတ်ကြီးမှာ TV ကဘာလို့မှာလဲခင်ဗျားလို့တွေးဘူးလားပေါ့နော်တကယ်ကတော့အဲ့ဒါတွေဘယ်လိုပဲရှိနေဗျာဒီလား TV တလုံးကိုမမှီဘူးရုပ်ရှင်တွေ share ကြည့်နေတာပဲဖြစ်ဖြစ်တခြားတယောက်နဲ့ကိုကတူကြည့်နေတာပဲဖြစ်ဖြစ်ထားပါတော့အိမ်မှာတငယ်ချင်းတွေစုပြီးတော့ဘောလုံးမွေးကြည့်တာပါညာအဲ့လိုမျိုး share ပြီးတော့ကြည့်နေတာဆိုလို့ရှိရင် TV ကအများကြီးပုံမိုက်တယ်ပြီးတော့ TV ဆိုတာဗျာအရင်တုန်းကလိုမျိုးဈေးတွေကခေါင်ခိုက်မနေတော့ဘူးဈေးတွေအရင်မကြီးတော့ဘူးပေါ့နော်ဒီနေ့ကျွန်တော်အဲ့ဒါကိုတက်ပြပေးပဲပေါ့နော်ဒီ65လက်မှဈေးအရင်မကြီးဘူးပြောမယ်ဆိုလို့ရှိရင်ဖုန်းလောကမှာဗျာ price to performance ကောင်းတယ်ဆိုလို့ရှိရင် Xiaomi တွေကိုပြေးမြင်တယ်လို့မျိုးပဲဒီနေ့မှာဒီ TV လောကမှာ price to performance ကောင်းတဲ့ TV တစ်လုံးပေါ့နော်အဲ့ကောင်ကို showcase လုပ်ပေးမယ်သူ့ရဲ့နာမည်က Aconatic 65 US 500 AN လို့ခေါ်တယ်နည်းနည်းလေးဆက်ရှင်းပြမယ်ပထမဆုံး Aconatic ဆိုတဲ့ကောင်ကိုကျွန်တော်တို့ပြောပြမယ်ပေါ့နော် Aconatic ဆိုတာက Thai brand သူရှိနေတာတော့ကြားလာနေပြီကျွန်တော်မမွေးခင်ကလေးကရှိနေတာသူက consumer electronic တွေထုတ်တယ်မြန်မာနိုင်ငံကိုတော့လွန်ခဲ့တဲ့တစ်နှစ်လောက်ကနေစပြီးတော့ TV တွေစသွင်းနေပေါ့မြန်မာနိုင်ငံမှာတော့ဒီကောင်ကိုကျွန်တော်တီးသလောက် Aconatic လို့မခေါ်ဘူးသူ Acon TV လို့ခေါ်တယ်ဆိုတော့ Acon TV လို့ပြောလို့ရှိရင်ဒီ TV ကိုပြောတာပေါ့နော်ဒီ TV brand ကိုပြောတာပေါ့ဒီကောင်ရဲ့အဓိကအားသာချက်ကဈေးနှုန်းပေါ့နော်သူက65လက်မကို14သိန်းဝန်းကျင်ရှိတယ်ဆိုတော့ Apple mid range ဖုန်းတစ်လုံးရဲ့ဈေးပေါ့ warranty အနေနဲ့ကတစ်နှစ်ပါတယ် TV spare parts တွေပါညာစိတ်ပူစရာမလိုဘူးရန်ကုန်မန္တလေးနေပြည်တော်မှာသူတို့ service center တွေရှိတယ်ဆိုတော့ဒီ Acon TV တွေက32လက်မကနေပြီးတော့85လက်မထိရွေးစရာတွေရှိတယ်ပေါ့နော်သူတို့ကအမျိုးအစားအစုံရှိတယ်digital TV Netflix TV Android TV WebOS TV ဆိုပြီးတော့ရှိတယ်ဒီနေ့ showcase လုပ်တဲ့ဒီ model ကကြတော့65လက်မ Android TV အတိအကျပြောမယ်ဆိုလို့ရှိရင် Android 11ဆိုတော့ဒီကောင်မှာ Google Play Store ပါတယ် Google Play Service ဘာညာပါပြီးသားဖြစ်တယ်ဆိုတော့ Google Play Store ပေါ်ကနေပြီး app တွေ down ပြီးတော့သုံးမလားအဲ့ဒါလည်းသုံးလို့ရတယ်ပေါ့နော်ပြီးတော့ Chromecast လည်းရတယ်ဆိုတော့ TV line တွေပေါ်ကပြီးတော့ဒီ TV မှာပါတဲ့ application တွေပေါ်က content တွေပဲကြည့်လို့ရတာမဟုတ်ဘူးဖုန်းပေါ်မှာကွာကြည့်နေတာတစ်ခုခုရှိတယ်ဆိုလို့ရှိရင် TV ပေါ်ကိုChromecast နဲ့လှမ်းပြီးတော့တင်လဲလို့ရတယ်ပေါ့နော်Wi-Fi ကတော့ TV နဲ့ဖုန်းနဲ့တစ်ခုတည်းပေါ်မှာရှိနေဖို့လိုတယ်ပြီးတော့ Hey Google လည်းရတယ်ပေါ့နော်သူက hands free Google Assistant ကိုလှမ်းခေါ်လို့ရတယ်တစ်ခုခုလုပ်ခိုင်းလို့ရတယ်ပေါ့နော်ဆိုတော့သူရဲ့ panel ကိုစပြောမယ်ပေါ့ panel ကသူက 4K 65လက်မှ VA panel 300 nits ဝန်းကျင်ရှိတယ် HDR content တွေကို support လုပ်တယ်HDR10 တို့ Dolby Vision တို့ပေါ့နော်ဒါပေမဲ့ဒီ brightness level နဲ့က HDR content တွေကြည့်ဖို့တော့အားမပေးဘူးကြည့်ချင်တယ်ဆိုလို့ရှိရင်တော့ကြည့်လို့ရတယ်ဆိုပေမဲ့ SDR မုတ်မှာပဲသုံးဖို့ပိုအားပေးတယ်ပြီးတော့ VA panel တစ်လုံးအနေနဲ့သူ့ရဲ့ viewing angle လေးကမဆိုးဘူးပေါ့နော်ဘာလို့ဆိုတော့လူတိုင်းက TV ကိုရှေ့တက်ရကနေရွေးကြည့်နေမှာမဟုတ်ဘူးအဲဒါကြောင့်မို့လို့ကျွန်တော်ကင်မရာကိုရှေ့မှာတစ်လုံးဘေးမှာတစ်လုံးထားပေးထားတယ်ဒီကောင်ဘေးကနေကြည့်ရင်ရောဘယ်လိုနေလဲပါညာခင်ဗျားတို့ခံမှန်းမိလို့ရတယ်ပေါ့နော်ဆိုတော့ဒီ TV ကို brightness ကလွဲလို့ရှိရင်ကျန်တဲ့အပိုင်းတွေအကုန်လုံးအားရတယ် color shift ကြီးမားလည်းမရှိဘူး color ကထင်ထားတာထက်ပိုပြီးတော့မိုက်တယ် contrast ကိုလည်းအားရတယ်အမှောင်အရန်မများတဲ့ scene တွေဆိုလို့ရှိရင်တော်တော်မိုက်တယ်အမှောင်အရန်များသွားပြီ black တွေအရန်ပြစ်သိမ့်နေပြီဆိုလို့ရှိရင်ကြတော့ဒီတဲ့ဈေး10ဆလောက်ပိုများတဲ့ OLED TV တွေကိုတော့ဘယ်လိုမှရှင်းနိုင်မှာမဟုတ်ဆိုတော့တော်ရုံ scene တွေမှာကအရန်ကြီးတိတာကြီးကွာခြားနေမှာမျိုးတိတာနေမှာမျိုးမရှိဘူးဒီဈေးမှာကျွန်တော်မြင်မှုသမျှ TV တွေထဲမှာတော့ဒါအကောင်းဆုံးပဲကျွန်တော်ကဒီ unit ကြီးဒီကိုရောက်မလာခင်ပေါ့နော်အိမ်မှာသုံးတာက Sony 65လက်မ X90K ဆိုတဲ့ကောင်သုံးတာဒီကောင်ထက်ဈေး3ဆ4ဆဝန်းကျင်လောက်ပိုများတယ်တော့ brightness ကလွဲလို့ရှိရင်အရန်သတိမထားမိဘူး out of the box လာတဲ့သူ့မှာပါလာတဲ့ color ကိုမကြိုက်ဘူးဆိုလို့ရှိရင်လည်းကျွန်တော် color tune အတိအကျလုပ်လို့ရတယ်ဆိုတော့ gray to gray response time ပေါ့နော်ဒီကောင်ရဲ့ DV ရဲ့ response time က8 millisecond budget TV တစ်လုံးအနေနဲ့ဆိုလို့ရှိရင်တော့မဆိုးဘူးပေါ့နော် game တွေပါတွေဆော့မယ်ဆိုလို့ရှိရင်လည်းအရင် serious မဖြစ်တဲ့ single player game တွေကောင်းကောင်းဆော့လို့ရတယ်ပြီးတော့တချို့ကတော့လာမေးတာရှိတယ်ဒီ TV တွေ review လုပ်လိုက်တိုင်းပေါ့နော်monitor အနေနဲ့သုံးလို့ရလားဆိုတော့ monitor အနေနဲ့သုံးဖို့တော့ recommend မပေးချင်ဘူး monitor အနေနဲ့ကလည်းကြီးနှွန်းပါတယ်ဗျဒီကောင်ကြီးကလေပြီးတော့ဒီကောင်ရဲ့အားသာချက်ကလည်း response time မဟုတ်ဘူးဆိုတော့ TV ကို TV လို့သုံး monitor ကို monitor လို့သုံးအဲ့ဒါကိုတော့ကျွန်တော်ပိုအားပေးတယ်ပြီးတော့ DTV မှာ MEMC ဆိုတဲ့ feature လေးလည်းပါတယ်ပေါ့နော်သူက motion estimation motion compensation ပေါ့သူက frame နှစ်ခုရှိတယ်ဆိုလို့ရှိရင်အဲ့နှစ်ခုကြားထဲမှာနောက်ထပ် frame တစ်ခုကိုထပ်ထိုးထည့်လိုက်ပြီးတော့ပို့ပြီးတော့ smooth ဖြစ်သွားအောင်လုပ်လိုက်တဲ့ feature ဥပမာအဖြစ်30 fps ရှိတဲ့ video တစ်ခုပေါ့နော်အဲ့ဒီမှာ frame နှစ်ခုကဲ့ရက်ရှိတယ်အဲ့ဒီနှစ်ခုရဲ့ကွာခြားချက်ကိုတွက်လိုက်ပြီးတော့အလယ်မှာဘာဖြစ်မလဲဆိုတော့ခံမှန်းပြီးတော့တစ်ခုကောက်ထည့်လိုက်တယ်ဆိုတော့60 fps ဖြစ်သွားတယ်ပေါ့အဲ့လိုခံစားရတယ်ပေါ့နော်ဥပမာ Formula 1တို့
ဘောလုံးတို့အဲ့လိုမျိုး motion တွေအများကြီးပါတဲ့ sports တွေကြည့်လို့ရှိရင်တော်တော်လေးမိုက်တယ် smooth ဖြစ်သွားတယ်ပေါ့နော်ရုပ်ရှင်တွေပါညာကြည့်တာဆိုရင်တော့ MEMC ကိုပိတ်ပြီးတော့ကြည့်တာအနှစ်ရတာပိုရှိစေတယ်ရုပ်ရှင်ကတော့ always gonna be 24 fps ပဲအမြဲတမ်း24 fps နဲ့ကြည့်တာပိုကောင်းတယ်ဘာလို့လဲဆိုတော့ရှင်းပြရင်တော့အရန်ရှည်ကြီးဖြစ်သွားလိမ့်မယ်ဆိုတော့အဲ့ဒါဗီဒီယိုတစ်ခုလေးတက်လုပ်ပေးမယ်ဆိုတော့သူရဲ့ remote သူ remote ကအတော်လေးကိုရှည်တယ်သူအပေါ်ဘက်မှာ traditional TV တွေလိုမျိုးပေါ့နော် line တွေရိုက်ထည့်လို့ရတဲ့ခလုတ်တွေလည်းပါတယ်ပြီးတော့ Netflix YouTube Prime Video Google Play အဲ့ဒီအကောင်တွေအတွက် dedicated ခလုတ်တွေပါတယ်ပြီးတော့ဒီကောင်က Bluetooth remote ဖြစ်တဲ့အတွက်ဒီကောင် TV ကိုချိန်ပြီးတော့နှိပ်နေကြမလိုဘူးပေါ့နော်ဘယ်နာကိုထားရောကြိုက်သလိုထားပြီးတော့နှိပ်လို့ရတယ်ပြီးတော့ဒီကောင်မှာမိုက်ပေါက်လေးပါတယ်ဒီမှာအဖြစ် Google Assistant လမ်းခေါ် What's the weather in Yangon အဲ့ဒါမျိုးအတန်ဖမ်းမှုအတွက်ကိုလည်းဒီကမိုက်ပေါက်ကိုပဲသုံးတယ်ပေါ့နော်ဆိုတော့သူ့မှာ speaker က2လုံးပါတယ်ဘယ်တစ်လုံးညာတစ်လုံးပေါ့နော်10 watt စီ power ရှိတယ်အတန်ကလုံလောက်အောင်ကောင်းတယ်အထူးသဖြင့်စကားပြောတဲ့နေမှာကြီးကြီးလင်းလင်းကြားရတယ်ကောင်းကောင်းမွန်မွန်ပဲပေါ့နော်ဒါပေမဲ့ရုပ်ရှင်ရုံကအတန် quality လိုမျိုးကိုတော့တွားပြီးတော့မမျှော်လင့်နဲ့အဲ့လိုမျိုးလိုချင်တယ်ဆိုလို့ရှိရင်တော့ surround sound ကောင်းကောင်း bass ကောင်းကောင်းလိုမျိုးလိုတယ်အနည်းဆုံးတော့ sound bar လောက်ရှိမှရမယ်ပေါ့နော်ဆိုတော့ဒီကောင်မှာ sound bar တက်မယ်ဆိုလို့ရှိရင်လည်းသူအဆင်ပြေတယ်ဘာဖြစ်လို့လဲဆိုတော့ဘေးမှာ stand နှစ်ခုကအောက်နဲ့လုံလောက်အောင်မြင့်တယ်ဆိုတော့ဒီနားမှာ sound bar ကြီးတစ်ခုမြင်အောင်ကြည့်လိုက်အဲ့ဒါဆိုလို့ရှိရင်ဒီကောင်ကိုလာမကွယ်နေတော့ဒီ TV ရဲ့ view ကိုလာမကွယ်နေတော့ဆိုတော့ okay stand နေအကြောင်းပြောရင်းနဲ့သူ့ရဲ့အပြင်ပိုင်းတိဆောက်ပုံပြောမယ်ပေါ့နော်ဘေးပေါင်တွေလုံလောက်အောင်သေးတယ်65လက်မအနေနဲ့အောက်က metal stand နှစ်ခုပါတယ်အဲဒီကောင်ကိုတက်ရတာလဲလွယ်လွယ်လေးပဲတစ်ဖက်ကို screw 3ခုစီကြက်လိုက်ရင်ပြီးပြီဗျာဆိုတော့ဒီကောင်ကိုဆင်ရပြရတာလဲခက်ခဲမရှိဘူးသူ့မှာ HDMI ပေါက်က4ပေါက်ပါတယ်ဒီဘက်မှာ1ပေါက်ဒီဘက်မှာ3ပေါက်ပြီးတော့digital audio output ပါမယ် Ethernet ပေါက်ပါမယ် antenna ပေါက်တွေ headphone jack တွေအဲ့ဒါလည်းအကုန်ပါတယ်ဆိုတော့ကိုယ့်ရဲ့ air gun ကdevice တွေအကုန်လုံးအတွက်လုံလောက်ရှိတယ်ဆိုတော့အဆုံးသတ်အနေနဲ့ပြောရရင်ဒီ TV က size ကြီးလိုချင်တယ် image quality ကိုလည်းအရင်ကြီးမထိခိုက်စေချင်ဘူးပေါ့နော်တင်းတော်တော်လေးရှိစေချင်တယ်တချို့တရုတ် TV တွေလိုမျိုးဟွာလို့မရဘူးဒီဟာလို့မရဘူး Google Play Store မရှိဘူးအဲ့လိုမျိုးခေါင်းရှုပ်မခံချင်ဘူး functionality လည်းစုံစုံလင်လင်လိုချင်တယ်ဒါပေမဲ့ဈေးကလည်းအများကြီးမသုံးချင်ဘူးဆိုတဲ့သူတွေအတွက်ကိုအဆင်ပြေနိုင်တယ်ဆိုတော့ခင်ဗျားတို့ရအိမ်မှာလက်ရှိဘာ TV သုံးနေလဲအိမ်က TV တွေကိုဘာတွေအားရပြီးတော့ဘာတွေအားမရဘူးလဲဒီကောင်လေးကိုဘယ်လိုမြင်လဲအောက်က comment တွေမှာတစ်ချက်ဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် okay နောက်နေ့မှတွေ့တာပေါ့